อาตวะณะลงเปี่ยงตุรากังปองตะตองเมตินตะติติตระณีนาปยะตยะตังกาหุโสอัตตะ3บาตะกุกะยาสุตระณะกังนิทหะอดุตะกวะปินสิงะตมนะกะตะอิงางาฏะนิปิสงตะอัพยมะสริยาปิสมะกะทีลังอัพยมะสริยาไตฆะปุพะวินตะငါဘသောသီလတော်မြတ်ကိုသာဒုက္ကံကတဝမြင်းမြအောင်ပြုကြကုန်၍အပမတိနာမမိတ်မလျော့မပေါ့မတန်ထက်သန်သောသတိတရားဖြင့်သဗ္ဗကိစ္စာဤအလုံးစုံကုန်သောပြုဝေကိစ္စမန္တမြတ်ကိုတံပါတိထကိုစီကိုငှပြီးပြည့်စုံကြစေကုန်လောအလသောတရားချက်ခင်သုရစေမြာဓမ္မသဘေမစခင်မှာ31ပုံအရ10မျက်နှာအနန္တဆက်ချဝလာ၌ရှိကြသောအနန္တသတ္တဝါတွေဘေးအခသိကင်းငြိမ်ကြစေဖို့ဆင်းရဲကသိကင်းငြိမ်ကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာဘုရားပိုက်ကလေးတွေဘုန်းကြီးဆွပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွညွဆွလိုက်ကြပြီးတဲ့အခါမှာသုံးခေါက်စီတစ်ပြိုင်နက်ထဲမေတ္တာပို့ကြရမယ်။ကိုစိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုစီသုံးရှင်ပြုံးကြပါစေမေတ္တာယံသူဒေါသမူအပူကင်းပါစေမေတ္တာရေစံကိုစီဖြံအေးချမ်းကြပါစေခန္တီဣယံဒသမံတွန်းလှန်နိုင်ပါစေခန္တီနှလုံးအစင်သုံးရှင်ပြုံးကြပါစေဓမ္မေတ္တာစွာ
Gabalwan Nyen Chan Javase Medda nidhagara loke dhamma badu dukhankara Medda didala randhi dukhandu buddhi dhabasa Loke dhadawa alili khomi pola lokata gabadwe nai Medda nidhagara medda ilu pwe phyu ba wengwe la minyidhi Namada dewa dedwe imya sebo adaya shunga kaumosa Dukhankara dule wanda ngale shepyo nalau sewa lang la yaku chandago piulaya Badu yang leke we bile makha aiya bo Shumya adaya dhomba baze dadi Medha di dalaran di hi medha puilaya aida sandhi ayang waro pshin. Medha di dalaran di hi medha puilaya aida sandhi ayang waro di. Pudhi da pongpong luantam huamala di doi agaunda. Pasagava khipwe bibi naidine miyaswata dawado di. Dukhandu kusay ika bhiya kwayu vantadya kwa chandadya vase gaundadhi. Tata dhoya shisabhi ni nadola zanshiya. Nyaja kala kuna na ilize kamire chinga sateno. Yang udah mian oglaba mune ngayak kuat, yosa de yang jilumu kunye edenga, tadi ya je mian senje bare, di regu dama dengo yakuka, meda di da meda berenah ne sade pole babi, dama dengo itu akeh yosi lagi jago ndor dia cekhe. Durasa berita bondo ni dekwa dosa debong ayat sembilan. Nanda secawala dan si jado nanda tak dawarui. Biar kata ginjinya bahse, siak kata ginjinya bahse nalom segua. Ichanja bahse lo meda dah dui pia webiro. Dema tu bego satu pole babi. Dema tu bego pole bi sore cengah boiro naib masih naib diri pia. Myozade yaunji lumu kunyete, no? New generation, dua yaunji padere, no? The light of a new generation, po. Lumu kunyete, jero, social help and association, piyamo. Turaka two lady masalam dalam te thare. Tera wada two te abwe. Mayana bhoji bhiya bhiya gumbiyo ma bhega bhenu diya bhe bhema luk bhoola. Diyo Korea, Japan bhoji ne diya bhe luta ya gumma shibhudra. Dira wada atu diya bhe, paturu. Diyo bhoji, Japan bhoji, Korea bhoji, e diya bhe ya gumma luma luk bhe, no? Da dira wada Sore segelung tahun taro, dia bunyi dia bahaya nak lulu, balulu, dilupi tu. Bir hari ye lekau ni tiara pada sore le duduk di ramau. Tiara ne wada, bane bane. Tiara sore di bawah, tiara sore bawah ni piang tuar. Thira sura bale sura chi khaingande lu dhibbe ya, ma dhibbe.
အဲ့ဒါကြောင့်သီလဂုံသမာဓိဂုံပညာဂုံနော်နောက်တစ်မျိုးပြောရင်ပရိယတ္တိပဋိပတ္တိပတိဝေဒသုံးခုနှစ်လီအဲ့ဒီဂုံသုံးခုနှစ်လီတို့နဲ့ခိုင်ခိုင်ခန့်ခန့်ရှိတဲ့ပုဂ္ဂိုလ်ကြီးတွေကိုထေရခေါ်ထေရဒိဗေကဒါ ဒိဋ္ဌသမารိပညာကုံအပြင်လဲဘာဖြစ်လဲခိုင်ခန့်နဲ့ပရိယပฏิပပฏิဝေဒမှာလဲပဲသူတို့တွေဘာဖြစ်လဲခိုင်ခန့်ခိုင်ခန့်တော့ခိုင်မာတော့နော်ဂုံကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေတဲ့အဲ့ဒါကိုဘာခေါ်လဲထေရထိုမထေရရဲ့ထိုအရှင်မြတ်တို့ရဲ့အယူဝါဒ policy ပေါ့ အဲ့ဒီသီလသမာဓိပညာကိုပရိယပฏิပပฏิဝိဒဂုံတို့ဖြင့်ခိုင်ခိုင်ခန့်ခန့်ရှိတဲ့မထေကြီးတွေချမှတ်တဲ့ဘူဝါဒ policy ကိုခေါ်တာထေရဝါဒထေရနံဝါဒထေရဝါဒထေရနံထိရဂုဏသမ္မာနာကတနာမဟာထေရနံဝါဒထေရဝါဒ ဘုန်းကြီးတို့ပြိတ္တကမှာဒီပတိရဝါဒကြောင့်ကိုဖွင့်ပြထားတာတွေရှိတယ်။သီလသမာဓိပညာကုံသို့မဟုတ်ပရိယပฏิပပฏิဝိဒဂုံတို့ ਨੇ ပြည့်စုံလုံလောက်တဲ့မထေကြီးတွေထေရသူတို့ချမှတ်တဲ့မူဝါဒကိုဒါထေရဝါဒခေါ်တယ်။အဲ့ဒါဘုန်းကြီးတို့ပညာရှိကြီးတချို့ပေါ့လေပြောတယ် ပြကြခဲ့လေကလွန်ခဲ့တဲ့ဇာမောလာဘီကျော်เนาะ6ရက်9ရက်10ရက်လောက်မှာဒီနေ့လည်းငါနေမြို့တော်ကိုလံပိုမှာကွန်ဖရင့်တစ်ခုကျင်းပတယ်အဲ့ဒီကွန်ဖရင့်ကဘာလဲလို့ဆိုတော့ The International Association of Theravada Buddhist University လောက်လေခင်ဗျားတို့အဲ့ဒါပြန်မပြောရင်ကျုပ်ကရေစစ်ချပြန်သွားမယ်။အင်တာနေရှင်နယ်အဆိုစီယေးရှင်းเนาะအပြည်ပြည်ဆိုင်ရာသင်းဖွဲ့ကြီးထေရဝါဒဗုဒ္ဓဆေယူနီဗာစီတီထေရဝါဒဗုဒ္ဓဝါဒတက္ကသိုလ်အားလုံးရဲ့အပြည်ပြည်ဆိုင်ရာအစည်းအရုံးကြီးเนาะအဲ့ဒီအသင်းမှာဘုန်းကြီးကချေရမယ်ဘုန်းကြီးကိုယ်တိုင်ဥက္ကဋ္ဌ ဒေါက်တာဓမ္မသမီးเนาะအောက်စဖို့ဆရာတော်ကအတွေ့အကြုံတွေ့ရမှုချုပ်ဒီသက်တည်ထောင်တာ72ရှိတယ်ထေရဝါဒတက္ကသိုလ်ပေါင်းအားလုံး24ခုပါတယ်ဒီထက်ဒီနေ့ထပ်တိုးချဲ့လိုက်တော့26ခု28ခုနှစ်ခုရှစ်ခုဖြစ်သွားတယ်လေးခုတိုးသွားတယ်ထင်တယ် ເດລະວາຣະດັກກະໂຕມຍາອະສີຍົງອະເດອະສີເວມາພ່ວນເມງກົງກໍບຸນຍີပြောແດ່ດີໂອທະມະດາກະກອງກຣາຈູເລຕຣີເມເຊຈດີໂອທະມະດາລາပြော ກີນົສສະປີຊໂກປຣໍເຟສຊາໂກລັມໂບຢູນິເວີສິຕີກະປຣໍເຟສຊາດໍຕາອາສິງກະດິລະກະຣະຕະນີໂຊແດປົກກະຈີပြောດໍຕາອາສິງກະດິລະກະ ရတနေ့ကပြောသွားတဲ့စကားလုံးတွေအများကြီးထဲမှာနှစ်လုံးဒီကနေ့ဘုန်းကြီးတို့ပြိဿမှတ်တာထေရဝါဒဘုဒ္ဓဇင် is a olded buddhism သူပြောတယ်နော် olded buddhism a ozone a house of she အကြဆုံးဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာ ເທຣະວາດະບຸດທະວາດາສູດາບາກົ້ນຕັດຕິດີຊິດແລະປະໄຕຈະပြောຢາບີຊິອະຈະຊົງແນອະໂອຊົງອະຫ້ອງຊົງບຸດທະວາດະກູບາຂໍແລະດາຊໍຍັງບໍ່ປ້ອງແນຫູເປມາປະໄຕຈະອະລຸລຸນ້ານເລລາຍນອກປໍແດວາດະດີເທຣະວາດະບໍ່ເນາະອັນນີ້ອະເທດເສດດີບຸນດີຊີຊີຍິນໄຕຈາຕໍ່ແມະເທຣະວາດະອະຈານເລກູ ဒီစလုံးကြည့်ပြီးတော့ပြောကျင်စိတ်ပေါက်လို့နည်းနည်းပြောတယ်
All that Buddhism, that professor, Asenga Dileke Pyore. Pira academic Buddhism, academic Sodagaro, hala. Sanitaja, Dija, Mangane, Binya, Yi, Senego, Chekan Bido, Disautare, Buddha Baba. Superficiary, Dilemma, Mashu, Mabau. Pira Boya, Dune Sunere, Dubia Bida Kajaro. Siazinga, Dilegane, Boyne, Alojanide, Columbo University, and Jinza Pamokai. Who Bonya do was the guy in Buddha Degadu Ma called Hare. Made the Nila Masima, Lalo Samba, Qua, Biazin, Emily, me, Pocha Biza. The next sailor, 8 billion dollar, don't long other than me, it a tabula miserable. Boy Degadu Ma. The next don't down a little lonely. Professor Asenga. To be honest, I got a Bonya Jaita. All that Buddhism is a Theravada. No. Theravada, Buddha, Bada, Gaini, Gaini, Miyayi, Rema, Bhaja, Zone, Shicha, Zone, Nampo, Mahobu, Dara, Bunyi, Tebyo. Era Theraya, Debe, Ne, Wadaya, Debe, Gunaga, Byota, Bibi. Ira, Bunyi, Gabyo, like De. Sia Asenga Dilege, Nara Dilubiogene, May Erima Ninzea Shimala, Soro, Sierra Bioli, Babiomale, Ninze, no Niamma Vede, Dua. Era Boyinga Biore. Theravada Buddhism means original Buddhism. But origins are diluted gondire. Origins are ba. Muyen. No? Origin le piyam pao. Doraja kalapha dalu. All the change in it. Nara. Poyin nge nge ga. Yan lewa nga wa lao ga. Kula na yi dhidhle dalu piyalu. Di leka hai dho dhile. Yasi dhare. Praise Allah. Bale pangu ma na yi piyane kalare. Miya yiwe. Era dua biena. Yang yura naik lagi ada kawan dua ada. Dasi ini ada itu ada. Pone ayah ini mian itu. Raja he kawan. Ngah biru ngah. Dasi ya ma babu. Membiru dasi ada pala. Ngah bila ni origin huye lah lusur. Hupare biara. Cenomu kurang. Cenom lene lode. Oleh jen sipa. Praise Allah, Galabiyo. I owe your brother. When you be the origin, Mahobu, do love the origin, Jim. No? That's your brother, Dira Warane, no? Nabo Warade, Chana Bumu, Dio Bo, the Lazo, Yemi Yabo. Praise Allah, Nayi, Jaunebe, Santin Labi, that's a Yezisha, Gurubwa, the Imbianyao. Chanamu? Gurai, chanamyo lene loudhare onle jen asipa siyaro, piyo. Poyi bele de to di leka inga bhyodama mati kudu loudhira. Era kudu kudu loudhe onle jen biyora, no? Era yang di teravara bodhya jen sora, ozo ne shi cha so bodha vada gu kore, ni karo. You being young legend, Mashivene, Muyen, and then Taint Hare, Wada, Guba, Kole, Theravada, Koren, Dilo, Inda, Bread, Loa. Yes, Abaya. Brainy by Sando Muda, Gudina Yoma, Madegari, Balao. Salidi, Bio. Yale se shi de gare jyong Mala mendo inye yagong Mayela Yale se shi No Ma de gare ma
ပရိနိဗ္ဗာန်ပြုရဖို့တဲ့မြတ်စွာဘုရားပရိနိဗ္ဗာန်ဆံဃာနေနဲ့ဓာတဝုဘဲတွေထအကုန်လုံးပြီးလိုက်ဓာတော်တွေဝေပြီးသွားပြီရှိပြီတော်ယူသွားပြီမိသင်္ချိုပြီးသွားပြီကိုယ်တိုင်နာယုံမှာစုဝေးနေတဲ့တန်ခါဟာ9သိန်းရှိတယ်ဘုရားတို့ဖတ်ရတဲ့ကျမ်းစာဥဒေမှာသမိုင်းစာဥဒေမှာဖတ်ရတန်ခါ9သိန်းကျော်စုဝေးတယ်။ အဲ့ဒီတန်ခါ9သိန်းကျော်တွေကစိတ်ပူကြတယ်ဘုရားလည်းမရှိတော့ဘူးရှင်သာရိပုတ္တရာလည်းမရှိတော့ဘူးရှင်မောဂလန်လည်းမရှိတော့ဘူးဒီသာသနာဘသူထိမ့်မှမလဲစိတ်ပူစရာကြီးဖို့လားရှင်သာရိပုတ္တရာရှင်မောဂလန်တို့ကညဇောပြပရိနိဗ္ဗာန်ဆက်မဆံမီရှေ့ဟိုဘက်နှစ်တဲ့က 39နှစ်တစ်ဆောင်မုန်းတွေကတပါးပြီးတပါးဆံသွားကြတယ်။ဒါကြောင့်ဘုရားပရိနိဗ္ဗာန်ဆံဃာနီးချောင်းလာခွန်လာလောက်အလိုမှာဘုရားရဲ့လဲဝဲရလဲရရညီးတွေမရှိတော့ဘူးပြုတ်သွားပြီ။အဲ့ဒီနှစ်ပန်းရဲ့နေရာမှာအစားဝင်ပြီးတော့တာဝန်ယူတာကရှင်မာကတ္တပဒပါးတဲ့။ဒါလေးတော့သိတာ။နှစ်ပန်းကိုအစားပြန်မရတော့တပါးတွေနဲ့နှစ်ပန်းတာဝန်ကိုယူရတယ်နော်။ ပခုံးပြောင်းတောင်းသာသနာတော်ရဲ့အခြေအနေကိုပရိသတ်ကြီးဒါကြည့်လိုက်ညဇာပြာမရှိဘူးလဲဆိုရရှင်မကသဘောက်ဘောအကုန်ပုံမချဘူးလားဆိုးရဲတဲ့တန်ခါ9သိန်းကညဇာပြာမရှိတော့ဘူးဖျားဖျားဟွန်တတ်ခဲ့တဲ့ပိတကတ်တွေရှိနေသေးတယ်။ အဲ့ဒါရှင်မကသဘကအကြီးအကဲလှုပ်ပြီးတော့အကုန်လုံးစောင့်ရှောက်ထိမ့်သိပြီးတော့မူပါတန်ခါ9သိန်းကတောင်းပါနဲ့ဒီတော့ရှင်မကသဘကိုတန်ခါ9သိန်းတို့ကဘာလုပ်လိုက်ကြလဲတန်ခါဩက္ကဋ္ဌမဟာနာယကပြင်းတဲ့အကြီးအကဲဝိုင်းတင်လိုက်ကြတာတန်ခါ9သိန်းအစည်းအဝေးကတညီတညွတ်သေးဘာလုပ်လိုက်လဲ ဩက္ကဋ္ဌမဟာနာယကပြင်းတဲ့အကြီးအကဲတင်လိုက်ဟိုရဖတ်ဖို့တဲ့စာအုပ်ကလေးတွေထဲမှာနော်ဘေကုနာရဒဆိုတော့ဗျာကြီးရေးတဲ့ Buddhism in a nutshell ဆိုတဲ့စာအုပ်ကလေးကိုခေါင်းကြီးတို့ငယ်ငယ်လေးတွေကကြိုက်လွန်းလို့ဖတ်လာတာဂုဋ္ဌိပတ်တုံးပဲအဲ့ဒီထဲမှာစာလေးတစ်ပိုက်မှတ်မိတယ် Lord Zetland ဆိုတဲ့အင်္ဂလိပ်စာရေးဆရာတယောက်ရေးတယ်တဲ့ဆရာကြီးနာရဒကအဲ့ဒီကျမ်းစာတွေကထုတ်ပြီးတော့သူ့ကျမ်းစာထဲမှာအကိုကာလီထည့်ထားတယ် Today the modern democracy, the rudiment of the modern democracy, was founded in Theravada Buddhism. ဆရာကြီးကကိုကထားတာမူရင်းရေးတာကလော့ဇက်တန်အဲဒီမှာပြောတယ်လို့ဆိုဒီကနေ့ခေတ်ခင်မီတဲ့ဒီမိုကရေစီစနစ်တည်းရဲ့မူရင်းနေဇင်းမြစ်တွေဟာထေရဝါဒဗိဓကသုံးပုံမှာတွေ့ရတယ်တဲ့ဗျရေးသွားတာဒီမိုကရေစီစနစ်ဘယ်ကစတဲ့အင်္ဂလိပ်စာရေးဆရာတယောက်ရေးတာ Rudiment of the modern democracy system was founded in Theravada Buddhism. ကောင်းလိုက်တာဗျာဘုန်းကြီးကကြိုက်လို့ကြက်တာတယ်ထေရဝါဒဒီမိုကရေစီဆိုရင်ဂရိကလာရေးကြီးပြောပြောနေတာနော်ဂုဒိဆိုင်ဆရာကြီးတွေကတော့ပိဋကသုံးပုံမှာရှိတယ်တဲ့ဒီမိုကရေစီ အဲ့ဒါရှောက်ပြောင်းသွားတာအများကြီးပဲဒီထဲမှာတေဂါကြီးတွေနော်ဒေါ်လဘရဟန်းခံဘူးတဲ့တေဂါကြီးတွေကြီးပဲမဟုတ်လားတိန်ထဲမှာဒေါ်လဘရဟန်းခံတော့သံဃာအနည်းဆုံးဘယ်နှစ်ပန်းလို့လဲ၄ပန်းအနည်းဆုံးရှိမှရဟန်းခံပြည့်တယ်မဟုတ်လားတယောက်ထဲထင်ရလုံးလို့မရဘူးဆိုတာဒါဒီမိုကရေစီပေါ့အနည်းဆုံးဘယ်နှစ်ပန်းနဲ့ဖတ်၄ပန်းတယောက်ထဲထင်နိုင်လို့လို့မဖြစ်ဘူး အဲ့ဒီလေးပါးကလည်းဖတ်လိုက်တယ်ကမ္ဘာခရီးတော်ကနားမလည်လို့
သူနာဒုမေဘန္တိသံကိုရှောက်ဖတ်သွားတယ်ယတိသံဃာတပဒကံလာဟုတ်လားရှင်ပြရတို့နားထောင်တော့ဘူးကြပါဒီဆောင်ရဲမဲ့ကံသည်ဆောင်ရဲပေါ်လာသင်လျော်လျောက်ပါစီမံနေဆိုရင်တပည့်တော်ဆောင်ရဲပါမယ်မသင်လျော်ဘူးဆိုရင်တော့ယတနေခမတိသောပါတိရလေ ยะตะเนคขมติไม่ใช่ไม่จริงนะแต่ปู่กูชื่อแกยินทอบาติยะไอ้ปู่กูกูไปเปียวปาลีฤภัตตะแกนโดดุลบะยังขันทอดะน้ําไม่เลยลูกเอ้อน่ะดิป่ะดิสังเยณีเนี่ยสีมันสังเยณีเนี่ยตังกะกั่นอุบกั่นยะหันขันเนี่ยกั่นอบาจะเอ้อน่ะดิก็ไม่ใช่ไม่จริงนะยินเปียวเด้ดิโลหมดล่ะ အဲ့ဒါဒီမိုကရေစီပဲပေါ့ဗျာဒီမိုကရေစီရဲ့အခြေခံစည်းမျဉ်းကိုဘယ်ကလာလဲထင်တာပါလားပြည်ကကလာတာနော်သေချာလေးလာဖို့လိုလိမ့်မယ်အဲ့ဒါကိုရှင်မကသဗ္ဗကအကြီးကြီးတင်တာသံဃာဘယ်နှပါးစီဝေးလဲခုနှစ်သိန်းစီဝေးရတင်တယ်ဘလောက်အောင်ဩဇာကောင်းလဲဆိုနော် ကံကွယ်သူတပါးမှမရှိသဘောတူညီချက်နဲ့တင်လိုက်တယ်ထေရဝါဒရဲ့သဘောလေးကိုနည်းနည်းပြောနေတာမထေကြီးဘယ်နှသိန်းအစီဝေးလဲဘယ်မထေကြီးကိုဥက္ကဋ္ဌတင်လဲကံကွယ်သူအာအမေရိကန်သမ္မတတင်သလိုတင်တာအဲဒီကောင်တွေကဒီဟာတွေကြည့်ပြီးတော့လိုက်လောက်ကြတာ ရှင်မကသဗ္ဗကအကြီးကြီးနော်သဗ္ဗတာကြီးလို့ဖြစ်သွားတယ်တယောက်တည်းအဲ့တော့ငါကက်ဘိနဲ့ဖွဲ့မယ်ဗောခစ်လို့ပြောရင်ဟုတ်လားငါအလုံးလုံးတဲ့ကောမတီတစ်ခုဖွဲ့ရမယ်လုံနေစွာရှိတဲ့ပုဂ္ဂိုလ်တွေငါအနမ်းမှာအနည်းဆုံး100နေရာ300ရာရှိရမယ်ငါတယောက်တည်းတော့လုံးမဖြစ်ဘူးမင်းတို့အဲ့ဒါရွေးပြီးသံဃာခုနှစ်သိန်းကဘာပြော အဲ့ဒီရှင်ပြန်းနဲ့တွဲလုံးမဲ့ကိုတော်တွေကိုတပည့်တော်တို့မရွေးတတ်ဘူးတဲ့အရှင်ပြန်းနဲ့တွဲမဲ့ကိုတော်ကိုအရှင်ပြန်းကိုယ်တိုင်ရွေးချေတော်မူပါဒါကြတဲ့ဘိုလ်ဦးစီးစနစ်ပြန်ဖြစ်သွားတယ်မို့လားဟောပိဋကမှာအံဩစရာတွေအများကြီးရှိတယ်ဒီနေ့ဒါတွေကိုကြည့်တတ်တဲ့လူတွေကနိုင်ငံကြီးမှာသုံးချနေကြတာ ဒီတော့မှရှင်မကသဗ္ဗကရွေးလိုက်တော့သံဃာဘယ်နှပါးရလဲ900ရွေးလိုက်တယ်မဟုတ်လားပရိသမီရာပတ္တဆာလဘိညယဟန္တာကြီးတွေ900ကိုရှင်မကသဗ္ဗကရွေးချတယ်သူချိုက်တဲ့ကိုရိုရင်းကြီးရွေးလိုက်တာအာနန္ဒာက General Secretary ပေါ့အကျိုးဆောင်ချုပ်ပေါ့ဗျာလူခန့်ရှင်မကသဗ္ဗက သူနဲ့တွဲလုံးမဲ့လူကိုသူကိုယ်တိုင်ရွေးပြီးသူကိုယ်တိုင်ခန့်တာသဘာဝမကြောက်ဘူးလားအေးဒါလေးတွေကတိတ်ကောင်းအဲ့ဒီပန်းကားရကိုလည်းပဲသံဃာခုနှစ်သိန်းအစီဝေးကရွေးဆိုရင်ပရိသတ်ရစဉ်းစားကြည့်ရှုပ်ထွေးကုန်တဲ့ရွေးလို့ရပါအောင်မလားအဲ့ဒါကြောင့်တရားရောက်တဲ့ကိုအာဏာပေးတဲ့နေရာမှာပေးရတယ်အများနဲ့လုံးတဲ့ကိစ္စလည်းအများနဲ့ပဲညှိနှိုင်းလုပ်ရတယ်ဒါက ပါဠိမှာကတ္တမဂရေစေစနိယဇေမြစ်တေဟာပိဋကကလာတယ်အဲ့ဒါရှင်မကသမန်ရဲ့ယန္တာပန်း900ရှင်အနန္တကတွေ့ရမှုချုပ်လို့ထားတော့သံဃာတော်900စီဝေးလုံးမယ်အနည်းဆုံး3လလောက်ကြာမယ်ပရိသတ်သိသလိုပြောရင်သင်္ဃာယန္တာတင်မယ်ပေါ့ဟုတ်လားဘာတင်မှာလဲ တန်ခါစီဝေးကြီးလုံးမယ်ပိဋကတေကိုစီစစ်မယ်ဘယ်မှာလို့ရရင်ကောင်းမလဲလို့နေရာရွေးတယ်ကိုဗျာပရိနိဗ္ဗာန်စန္ဒကဘယ်မြို့လဲဟိကိုသိနာယုံဆိုတဲ့မြို့တိုင်းအပြင်ပါတိုင်းလဲမန္လာတိုင်းဆင်းရဲတယ်မန္လာတိုင်းကိုသိနာယုံကဆင်းရဲနေတယ် တန်ခါ900သုံးလလေးလဆွန်ချွေးနိုင်ဖို့မလွယ်ဘူးမန္လာတိုင်းကနေရှေ့မြောက်စီသွားလိုက်လို့ရှိရင်
ကောလိယတိုင်းဒေဝဒဟာရှိတယ်။ဘုရားရဲ့မေတော်ကြီးနဲ့မိရိတော်ကြီးတို့ရဲ့မြို့အဲ့ဒီတပ်ပြီကလည်းပြည့်နေပြီ။အနောက်ဘက်နဲ့နည်းနည်းသွားလိုက်ရင်လုံမဏိကနေအနောက်မြောက်စီသွားလိုက်ရင်ပါရှိလား။ကပိလောကရှိတယ်သက်ကတိုင်းသက်ကတိုင်းလည်းပြည့်နေပြီ။ဝိရဒုပဝင်တိုက်ပြီးဖြစ်စည်းထားတာလေ။ ဝိရဒုပါရဲ့ဘေးရာကြောင့်သက်ကတိုင်ရောကောလိယတိုင်ရောပြည့်နေပြီဆိုတော့သင်္ကန်းနာတိသံဃာ900တို့စီဝေးဖို့ရနေရာရွေးရတယ်။အဲ့ဒီတိသံဝတိကိုစိတ်ကူးကြည့်လိုက်တယ်။သာဝတိစိတ်ကူးကြည့်လိုက်တော့ကျောင်းတကကြီးအနာတပိန်လဲနတ်ရဆံပြီ။ကျောင်းမကြီးဝိသက်ခါလဲနတ်ရဆံပြီ။ချွန်ကောင်းဝေယဝိဆာအတွက်ပရိသတ်ရဲ့ထောက်မမဲ့လူပါဖြစ်လဲအာမကအာကိုးစရာ မရှိတော့အခြေအနေတွေကနော်အဲ့တော့သာသနာတော်အလုတ်ကိုလှုပ်ကြတဲ့အခါမှာပြည်စည်းလေးပါတဲ့ကာရကမတွေပေါ်မှာမိခိုရတယ်ဆိုတဲ့ဥစ္စာကတော်တော်အဓိကကြကြောင်းဒီမှာနားလေအနာတပိနဲ့ဝိသကနတ်ရဆံပြီးပြီးပြည်ကြတဲ့သာဝတိသွားလို့လည်းမဖြစ်ဘူးကောသလဘယင်လည်းပဲနတ်ရဆံပြီးမရှိတော့အဲ့ဒီတော့ဘယ်မှနေရာရွေးတယ်လဲလို့ဆိုတော့ တိုင်းပြည်လေအဖွံ့ဖြိုးအတွတ်တက်စုံစည်းပေါ်ရေးလေအကောင်းဆုံးစစ်အင်အားလေအကြီးမားဆုံးဘယင်းတရာတရားလေအကောင်းဆုံးဆိုတဲ့အစန္ဒသမင်းရဲ့နိုင်ငံမဂဒတိုင်းကိုရွေးရတယ်ထေရဝါဒစတင်လာဖို့သမိုင်းကြောင်းပရိသတ်ဟုတ်လားဒီတော့ရာဇဂျိုအရဇရဒမင်းကြီးနဲ့တွေ့ကဆုံလားရသဗျာရဲ့ ပရိနိဗ္ဗာန်ဆံပွဲကြီးအပြီးရာဇဂျိုရောက်တော့ဝါဇိုလမပြည့်တပြည့်လေးရှင်းတာလေးငါးရဲ့လောက်ဂျိုရောက်တယ်လို့ဘုန်းကြီးတို့ခမ်းမနဲ့ရာဇဂျိုတပန်းလေးကကြောင်းတက်ကြီးဆိုက်ရှိခုကအကုန်ဆွေးသွားပြီတဲ့ပြူချပျက်စီးကုန်ရာဇဂျိုမှာဘယင်းကြီးမိမိသားတာလှူတဲ့ဝေလူဝံလည်းပဲဆွေးမြေရွရွေးအုံမင်းနေ ဒါသွားတွေ့မဖြစ်လို့ကြောင်းတဲ့တွေဆွေးကုန်တယ်လဲဆိုတော့ဒါကတော့အပုပ္ပုဒ္ဒမှတ်တာအရေးတော်ကြီးတယ်မြတ်စွာဘုရား22တဝါကစ၍ပြောဘလောက်ပရိနိဗ္ဗာန်စံတဲ့အထိနောက်ပိုင်း25ဝါဘုရားရာဇဂိုပြမရောက်ဘူးသာဝတိမကြီးနေသွားတယ် 27တဝါကစနောက်ပိုင်း25ဝါဘုရားဘယ်မှာနေသွားအေးနောက်ဆုံးတဝါလေးပဲဝေသားလီမှာဒီကနေ့အရှိလောက်ဘုရားနဲ့ရာဇဂိုပြတ်သွားတယ်လေအဲ့ဒါကြောင့်ဘုရားကြွမလာတော့ဘူးဆိုတော့သံဃာတော်တွေကလည်းဘုရားနောက်လိုက်သွားကြတာရာဇဂိုက6ခန်းပြီးတော့မကြံရေးဘူးလား အဲ့ဒီမှာကြောင်းတက်ကြီးဆက်ရှိခုကိုကြီးစုဆောင်းဆောင်မဲ့လူမရှိတော့အကုန်လုံးဆွေးပြီးတော့ကျိုးပဲ့ပျက်စီးကုန်မသူဆောင်းတဲ့ကြောင်းတွေလည်းလို့ဘုန်းကြီးတို့ပိဋကရှာကြည့်တယ်အဲ့ဒါတော့ရှာလို့မရဘူးဝေလုံးဝန်တဲ့ကြောင်းပဲရှာလို့ရတယ်ဒါကမိမိသာရဆောက်တာအဲ့ဒီမှာရှင်မကသဗ္ဗကအဇရသဘယင်ကိုပြော ခန္ဓာဘုံလာပတိသင်္ခရဏံသဗ္ဗဗုဒ္ဓေဟိဝဏိတံမဟာရသဗ္ဗုဒ္ဓိနအိုမေမြခန္ဓာဘုံလာပတိသင်္ခရဏံကျိုးပဲ့ဓာရီဟောင်းနွမ်းဓာရီပြည့်စည်ဓာရီကိုပြင်ဆင်တဲ့လုပ်ငန်းဟာသဗ္ဗဗုဒ္ဓေဟိခင်္ဃသဲတူပွင့်တော်မူကြတဲ့ဘုရားမြတ်အဆူဆူတော်သည် ဝဏိတံကရုဏာရှိရှုချီးမွမ်းတော်ဘုအဘေကုံတည်းရောင်းဟောင်းတွေကိုပြင်နာကိုဘုရားဆူဆူချီးမွမ်းတော်မူတယ်ပရိသတ်ရဲ့အဟောင်းတွေကိုပြင်နာကိုဘာဖြစ်တယ်အဟောင်းပြင်ရင်ဘုရားချီးမွမ်းတယ် ဒီကနေ့ပြည်တော်စုမြန်မာနိုင်ငံတဝန်းလုံးတရားတွေရောလမ်းတွေရောဘာတွေရောအကုန်လုံးမီးတွေရောရေတွေရောဟောက်ကုန်ပြီဗျာပြင်ကြဆင်ကြရင်မကောင်းဘူးလား
ဖျားချင်းမွန်းတဲ့အလုပ်တွေကိုလှုပ်ကြစားပါနိုင်ငံတော်သေးစီတို့ကြွေးကြော်တန်ကြီးရတော့ကောင်းတာနော်နိုင်ငံတော်အဟောင်းကြီးဖြစ်အဲ့ဒါကိုရရာဇကြောင့်ကြောင့်တကြီးဆက်ချက်ကိုဟောင်းတာကိုပြင်ပြီးဖျားချင်းမွန်းလေးမယ်ဒါလောက်ပဲဟောရတယ်ဇာရသက်ကတကာတဲ့ကောက်ပြီးတော့အရေးကြီးပြင်မင်းမယ်ဗျာ စေတကလည်းအာကောင်စီပွားရေးကလည်းကောင်းတော့ဝါဆိုလက်မိက7ပြင်လိုက်တာဝါကောင်လက်မပြိခင်9ရက်6ရက်အလိုမှာပြီးတယ်တလမကြဘူးကျောင်းတိုက်ဘလောက်ဘလောက်ပြင်ရလဲ80ခုအဲ့ဒီကျောင်းတိုက်ကြီး70ခုပြင်ပြီးတော့မှသံဃာတော်တွေမျှပြီးတော့သံဃာ900ဝါဆိုရဟန္တာကြီးတွေပရိသတ်မီတာပတ္တာဆာလဘိညာရဟန္တာကြီးတွေဝါကတ် selected ရဟန်းနေနော်elected မဟုတ်ဘူးနော် selected အရှင်မဂ္ဂတပတ်တပါးရဲ့ elected ချေရမယ်900ကelected မဟုတ်ဘူး selected အဲ့ဒါသံဃာ900တို့ဝါကောင်လိုက်ပြီးကြော်တည့်နေ့ကစပြီးတော့သင်္ဃာယနာတင်ပွဲကိုဆင်နွှဲတော်မူကြတယ် old devotees in the day ပဲနားလေလောက်ပြီနော်အအိုဆုံးအဟောင်းဆုံးဗုဒ္ဓဘာသာကိုဒီလိုစအဲ့ဒါသင်္ဃာယနာတင်ပွဲမှာတူအောင်ချုံလိုက်ကြဆိုရှင်မဂ္ဂတ္တဗကမေးတယ်ခြေသာအာနန္ဒာညဇောပယထံကမနာဘူးသောသုတ်တန်ရေလို့မရှိဘူးမင်းအကုန်လုံးနာဘူးတဲ့ အဲ့ဒါဘယ်သုဒ္ဓမင်းနေရာမှာဘာကြောင့်ဘသူ့ကိုဘယ်လိုဟောတယ်ဆိုတာကိုသင်္ကသံဃာ900ချားရအောင်ဖတ်ချားလျှောက်ထားစမ်းပါခေမီမီပြောကြည့်တာဖတ်ချားလျှောက်ထားစမ်းပါရှင်အနန္ဒကစာရွက်ပေါ်မှာရေးထားသလားဘာရေးမထားဘူးနှလုံးသားထဲအကုန်ထည့်ထားခေလို့ပြောရင်တော့ presentation လုပ်ခိုင်းတာပေါ့နော်အဲဒီမှာရှင်မကသဗ္ဗရဲ့တာဝန်ပေးခြင်းနဲ့ရှင်အာနန္ဒကသုတ်တန်ဒီအကုန်လုံးလျှောက်ထားရှင်ဥပ္ပလီရှင်ပြန်က outstanding in Vinaya law ဝိနိမထုချွန်တဲ့ပုဂ္ဂိုလ်ဝိနိသိက္ခာပုဒ်ရှင်ပြတင်ပြဝိနိသိက္ခာပုဒ်တင်ပြတယ် ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့သင်္ကန်းနာပွဲပါသေးလားမပါတော့ဘူးဗျာဝန်းနေစရာဒါပေမဲ့သူတပည့်ကြီးတွေတော့ပါမှာပေါ့အဲ့တော့ဗိဓမ္မာခွန်နဲ့ကြံတင်သွင်းကြဘုန်းကြီးစိတ်ထဲကြီးညိုမိတာကတော့ရှင်သာရိပုတ္တရာရဲ့တပည့်ကြီးတွေကတင်သွင်းတယ်လို့ဒီလိုကြီးညိုတယ် အဲ့ဒါသင်္ကန်း900သုတ်တန်ဝီနီပြီးဓမ္မတွေကိုအကုန်လုံးနှုတ်လွတ်တင်ပြတယ်နော်နှုတ်လွတ်တင်ပြလို့သင်္ကန်း900နာကြားပြီးတော့ရှင်မဂ္ဂတ္တပကမေးတယ်အရှင်ဘုရားတို့အခုတင်ပြလျောက်ကြားသွားကြတဲ့ဥပါလိရဲ့အာနန္ဒာရဲ့ရှင်သာရိပုတ္တရာရဲ့တပည့်ကြီးတွေရဲ့ပိဋကသုံးပုံတင်သွင်းလျောက်ထားသွားကြပြီ ထိုအရှင်သုံးပါးတို့ထိုအရှင်မြတ်တို့တိဆောက်တင်ပြသွားကြတဲ့သဝိနိဘိဓမာတွေထဲမှာတိပူရှန်နေတယ်လို့ထင်သဖြင့်ပင်နှုတ်ဆရာများမြင်သေးသလားဘုန်းကြီးမေကောနားလည်လားပူရှန်နေတယ်လို့ထင်သဖြင့်ပင်နှုတ်ဆရာများမြင်သေးသလား Do you have any idea to remove from original Tipitaka book? No, sir. Second question. Do you have any idea to edit into the Tipitaka? Pitaka thumbode ma dasogadaku phi swe phu han kwe mya myin thei dala. ဘယ်လိုပြေးမလဲ no sir ဘယ်နှုတ်ဖို့လဲပြမမြင်ဘူးဖြည့်ဆွဲเสียရလဲ
ဒါသရီထနမတ်သောပုံစံတကြမဟုတ်လို့ခင်မီစနင်းနဲ့ပြန်ရည်ပြီးတော့ modernize လုပ်ဖို့ခင်မီခေတ်တဲ့ဤဤနဲ့ပြန်ရည်ဖို့အများရှင်ပြားတို့မြင်သေးသလားနားလည်ရနော်မေကွန်းဖြေနောစာမေကွန်းဗနေချက်လေနာသင်အက်ဒစ်ဘာမှထပ်မထည့်ဘူးနာသင်ရီမူဘာမှပယ်နှုတ်မပြေဘူးNothing changes. ဘာမှအပြောင်းလဲမရှိဘူး။ရမလား။တဘာတယ်လဲ။ဘာမှအသိမထည့်ဘူး။နှစ်ဘာတယ်လဲ။ဘာမှထုတ်မပြေဘူး။သုံးဘာတယ်လဲ။ပုံစံသေးနဲ့ပြောင်းရတာမရှိဘူး။ Origin နဲ့ Teaching ဆိုတာဒါ။ Old တိဗိဒကဆိုတာဒါ။ဘုရားပရိနိဗ္ဗာန်စံပြီးလို့ဘယ်နှလအချာ။သုံးလအချာ။နော်။အဲ့ဒီပွဲကြီးကိုဆင်နှဲသွားတယ်ကဘသူကောင်းဆောင်ရှင်မကသပကောင်းဆောင်တယ်အနုရုဒ္ဓနဲ့ဥပါလိတို့ကဆက်ကက်တရီသဘွဲဆောင်ရွက်တော်မူကြအစီဝေးမှာတန်ခါပင်တပါတဲ့ပရိသမီရပါတော့ရဟန္တာကြီး900တက်အဲ့ဒါဆိုလို့ရှိရင်ရှင်ဘုရားတို့ကိုအရှင်အနန္ဒာရှင်ဥပါလိတို့တင်သွင်းသွားကြတဲ့သဝီနိပိဓမ္မမြတ်စွာဘုရားဟောတော်မူသည့်မူရင်းအတိုင်းလို့ယုံကြည်ကြပါရဲ့လား Yes we totally no believe without exception as taught by the Buddha himself ဒါတွေကခြွင်းခြင်းမရှိဘုရားဟောတဲ့အတိုင်းအကုန်မှန်တယ်လို့တပည့်တော်တို့ယုံကြည်တယ်ဘုရားတန်ခါ900တပြိုင်တည်းဖြည့်တယ်မဟုတ်လားအတီးပြည့်ချက်ယူတာလေ to show that you are agreement ရှင်မြားတို့သဘောတူကြောင်းကိုပြဖို့ရန်အတွက် please resign these divitika at the same time together ဒီပိရက3ပုံကိုရှင်မြားတို့အလုံးသဘောတူညီကြောင်းကိုပြဖို့မူရင်းတိုင်းမဟုတ်မှန်ကြောင်းပြဖို့အတီးပြုတ်ဖို့ရန်အတွက်အားလုံးတပြိုင်တည်းတည်းမလုပ်ရမယ်ရွတ်ဆိုတော်မူကြပါဗျာဒါသင်္ကန်းတော့တန်ခါပင်နှပါရွတ်ဧဝမေသူတံဧကံသမယံရွတ်သွားကြတာစိတ်ကူးနဲ့ကြီးညိုကြည့်ပေါ့ရသကြိုရောက်ရင်ဝေပါရတောင်းကြီးနော်လံကူကြီးတွေပြိုပြက်ကုန်ပြီအဲ့ဒီနာရောက်အောင်သွားအဲ့ဒီသံဃာနာပွဲကြီးကြီးညိုကြည့်ကြဝေပေါ်လာတောင်ပေါ်ကိုကျိုးတက်တဲ့လှေကားလေးစီးဖို့ကြီးအားခဲမနေနဲ့မြောက်တည်နဲ့ဘယုတ်သုခလွတ်ဖို့ကြီးစိတ်ကူးမနေနဲ့မြောက်ကလည်းသိပ်ပေါ်တဲ့ရာဇကြောင့်မှာဝေလုံးအကြောင်းတည်းကြီးတောင်တကားကထွက်တောင်မဲ့နားမှာသံဃာနာတင်တဲ့နေရာရှိတယ်ကူလည်းမှတ်ထားတယ်တောင်နေရာအကုန်ပြိုးတော့အဲ့ဒီဝေပါရတောင်ကြီးကသံဃာနာတင်တဲ့လံကူကြီးကမရှိတော့ဘုန်းကြီးတို့ပြည်ရသုံးပုံကအဲ့ဒီလိုရလာတာအဲ့ဒါကိုပါခေါ်လဲပထမသင်္ဃာယနာ First Great Sangha Council was called ဘယ်လောက်မှခေါ်တာလဲ3 months after the demise of the Lord Buddha ဘုဒ္ဓပရိနိဗ္ဗာန်စံပြီးတဲ့နောက်3လအကြာမှခေါ်တယ်ဘယ်မှာချင်းပါအဲ့ဒါဖုဒ္ဓဘဝေပါရဟေရာဇဂိရိရာဇကျော်မြို့ရဲ့ဝေပါရတောင်ချီမှာဒါလုတ်သွားတာဂရိတ်ဆပုဒ္ဓါကဘယ်သူလဲကင်အာဇာတသတ္တုရှင်မကတ္တပကဘာလုတ်လဲအဲ့စေချေရမင်းပရိဆိုင်တက်တဲ့အိုးပါဟုတ်လားရှင်မကတ္တပကချေရမင်းလုတ်တယ်အဲ့စေဂျင်နရယ်ဆက်ကက်ထရီအရှင်အာနန္ဒပရိသတ်တဲ့အိုးပါအရှင်အာနန္ဒကဆက်ကက်ထရီလိုလှုပ်သွားတာ။ဘာရလိုက်။ပိဋကသုံးပုံစနေနေ့ကြတန်ခါ900ရဲ့အတီးပြုချက်နဲ့တို့မရလိုက်ဘူးလား။ This is a Theravada ။အဲ့ဒီ Theravada အကြောင်းကိုမသိဘဲနဲ့ဒီစလုံးနေတတ်တာ။သိအောင်လှုပ်ကြဒီကနေ့သိစေခြင်းလို့တို့ကြိုးစားပြောပြတယ်။နော်။အေး Theravada ဆိုတာအဲ့ဒါ
Madhi benapa cama de wara. Ngaya, alam dia benapa. Cama de muka di barale. Ahau ni bama cuma bina. Ni barale. Adi le bama cama de ne. Bung. Bongsan di ne le piang mai ini di lomola. Eri wara mutong je di polisi tong je gua wara kole. Tera wara. Kasi na nene cuaca la. Ya beri ni bahasa biran ni teja cahaya. Yo, bela. Hundred years after the demise of the Buddha, at the Wisali, no, Wisali ma. Ini apa ibuara gaya tuan lu sih? Pada nama alunya ini, Padipo. Padipo nya ini mana jaya, hela. Gengami pia bida miapai ku mau ni, miapai ni nasi mau ni dah, wita liyau ni, jauh ni liy dah dah, cendeli dah zine, gudisi dah li, cium dia pia pia di. Eri wita li ma, bapie dah le suro. Kami yang biaya protesting idea si dia jahan, the thongs suzi mi, protesting idea. Rondasri area suragaro reformation body, reformation body. Piyanli piyasin yiri lho. Piyatadhanadhava piyanli piyasin aridhru lho. Kriya bada gaima Roman Catholic Baptist biro Protestants ra kriya malashir. Roman Catholic dene chacha sikane ubriri chama da inaoma piyua buri pari piyayipe winiri na. No? Radas ni leh so ya bunyi ni inam juga nak duit dek mula, na bab dek inam juga nak duit dek kerja Malaysia. Era boleh pada kali, hari luku ramyuri pola ada apa terkau dong si dek yang agak dah, ni belau berjadi le. Pada si agak ni, no. Era guru terkau apa jinya leh leh so lor, perida madi leh segala umpiom. Arama wotu se vachinya. Madhiyu. Baha madhiyu mula. Eh, dekha dekha madhiyu ambyole dekhaong. Madhiyu ambyome, no? Dekha po ange zhaliri wo thopye me bokwa. Dazo nale doi mula. Dekha po kwa kona senshi. Dekha po ange liri ko balopye mula. Thopye me. Ani ange liri ma majime gari lepa. Jakuna kula biaya yang, dua kula madobi wadidi, dah. Momma made ye boi roga, hobe sunsa masane roh dilomola. Sana nai diri doye babile sunsa raja bo, nai ne biaya, nilu biaya. Kange mandi de nilu aje sunsa raja, nilu aye masane, wikala bozala. Turaga nene short. Niye kange madde ni la lenne de la uli saune eti saagau ne. Puka di gale chai da nasali na yi saajin lo de. Aum miyan dhabi mo la di bediyo Korea, Mongolia, Japan ne. 24 awa ko sa dhala. Eni la dekha po nge zaare ko puka di gale biena. Yang li bien se ye da maare. Engle li bianya reform maare. Nak dekula biasa, selagi pada wadidi, madhi bukola. Eh, yang kali madhi rakam. Tiap biasa sena, tiap aje kan nunu lisu tau kau ni. Mana bencara, thani lisu yang tau kau nyeri baris cawne poli, mana? Korang zaman di mana zaman bunyi ganja, iya wengani blend liberi, wine liberi, whisky di cham biru bandar dua, itu agobya zaman dulu biasa. Tadi daya tak kau. Eni lah dekha bukli diko, biasa ini buat cina lah, alu segu. Nianu zekona bama segu nolai ye. Naya desekona bawa zaman mula, ni daya mana ubi dah no.
Now that's an idea, Nenendo, now Ninga, Nenendo, Pivi, Pivi, no, darling, now so Kobama, Brida, one is Yamgongla. That's why I did what I had done, Bogo, Nalibi Ball. All dead Buddhism, original Buddhism, you know, academic Buddhism, no? Don't dang what they are, Jenny, Jenny, Adoni, Yam, Tamari, Pena, Tupam, Abirama, what they are, Pena, Tupam. We need to go to the academy. The Dane Vila to Puan. The academy. Do you need to deal with it? Leave, breathe. Hello, Babiel. Do the other thing I know? The Avian, yo. Be my demale. With Alima. They have ready by Zambido now, beloved. Need the yard. Then I bought these alligators, Segul or Tobiumolo Jane, Ganga, Nanga in Abelazil, Tata. Era Mahadangiga, Gangs of Vido, Guedo, Nanga in Amiara, who? Buyen, then taint him again, then I know a seaweed called a Kunaya dead. Era got Tirawara Gangs of Vido Doyle. Nagang Guevi, Bemaza Guerra. Dodia thing I am. They have been in Bazambi, Balaucha, Nitea, Achama, Quera. That's another the main young savings as the Miani. Then they cut Jayali to a chala. Now that Nit, they are Jojoli. Now that Nit, they are Jojoli, Chiara, Badali Boma, Adoga, men let it. A DJM solution, Badana Nit Naya, those in a chop. Lolly, 236 years after the death of the Buddha in Padana, now it is Padana, former name, Padaliputra. That great Sangha council was called. Tadiya denga na go be madin doal, badi bo madin. Pyaabre ni basami na unni blau. Naya dosa chao aja, bhajao tiya. Kone ka denga bo angezari go phemlo jana ka be na bolau phepu. Andanga me le de jaro doudani le aduri bola, adi yere doudani bola. Wini denga bo de le miyaji piene gaini bola. Abir mali le adi di thwa. So that I can be a gang with one. No gang with it, no? I don't let it get a sissy gang with it. Buddha that and I gave a quibby ever move, say that. I don't let him a game on blow it. Sissy gang. The coolie beyond me, go biolo, mabina. Now I don't allow, got a dadema, daisy, lecture, and in a bushama, daddy, come. Boy, the decorator, my daddy, English, my man, never done a container. Any subject, a bunny good, I may see man can wave with a bunny good, color, supervised loaded class. Babyam Lancer, gangway the cook. Any gangway got Maddea Mika gang. Yeah? Second only a book at the Galea. Mizima Badibada Lub Yojina, Boka Digali, Madaya Mika Lub Yodore, Madaya Sure Boka, Mizima Dibe, eh? He did on Sarava, Mizima Goyi de Padi, huh? And a Mizima Badibada Gailu Yojina Goduga, Madaya Mika Gailu Sobido, Gainagain Tong. Sashi Gangwede, they got the Gain Jungle, then they leave you. Any gang town there, Boga, but do less or Naga, Zuna. Yay. Do they a main air big up with a mohu, the Dugo do ginger, and Nagahan big up do lara. Any little topian beat or Lujanesari, Nyayi Lun.
ညာနေတဲ့ပုဂ္ဂိုလ်တွေယုံကြည်ကြတယ်ဗျာငကားပြီးကလာတဲ့ဘုန်းကြီးတွေငကားပြီးကလာတဲ့ဘုန်းကြီးတွေအုံးအုံးချွတ်ချွတ်နဲ့နော်ဒီကနေ့လဲဓာမျိုးတွေကောလာလာလှုပ်လှုပ်ပြီးတော့ဟလားမိစ္ဆာနေသိသိသွားတာတန်းပြီးမှမကြမကြပေါ်တယ်လေဘုန်းကြီးတို့ပြိဿကလည်းအလေးခံဖို့စောင့်နေကြတာမဟုတ်လားအလေးပြီးပြီးသွားကြတာခဏခဏငကားပြီးကကြွားတဲ့ဘုန်းကြီးတွေဖူးဟာအောင်မယ် ကိုမြေကြီးပေါ်မှာရှိနေတဲ့ပိရိကသုံးဘုံသည်သိဟောင်းသွားပြီးမူရင်းမဟုတ်ဘူးဖျားပရိနိဗ္ဗာန်စာတော့ပိရိကသုံးဘုံကိုနဂါရီယူသွားတာသူ့ပိရိကသုံးဘုံအသိကိုနဂပြီကယူလာခဲ့တယ်ဟောဒီလိုလေးလှုပ်လိုက်သေးတယ်သူယူလာတဲ့ပိရိကနဂပြီကယူလာတာအဲ့ဒါမှပိရိကသုံးဘုံအစေးရေဆိုပြီးတော့ကြီးညာတော့ဂိုင်းနေမကွဲဘူးလားဗျာ ညာနဲ့တဲ့ပုဂ္ဂိုလ်တွေအကုန်လုံးလေးကြတယ်ဆက်ရှိကင်းတွေကတကိုင်းအကြောင်းကိုနည်းနည်းလေးပြောနာဂယုနာဣဒိယပီတောင်ပိုင်းအလဲဘဟုလောက်မှာနာဂယုနာကွန်တာဆိုတဲ့အရရှိတယ်တောင်တန်းကြီးတွေရဲ့အချားထဲမှာသူတို့နေကြတာဝိဆရာတဝီဆိုတဲ့တောင်ကြီးတွေရဲ့အချားထဲမှာသူတို့ကျောင်းတိုက်တွေရှိတယ် ဝိညာဉ်ကလေးလာရေးခကြီးနဲ့အဲ့ဒီနေရာကိုသုံးကောက်သွားပြီးတော့အေးစစ်စစ်လေးလာကြည့်တယ်။ကဲထားလိုက်တော့နာဂယုနာအဲ့ဒီတောင်ပိုင်းမှာပဲအဲ့ဒီနာဂယုနာနာမည်နဲ့တက္ကသိုလ်တစ်ခုလည်းရှိတယ်နာဂယုနာယူနီဗာစီတီအလွန်ကျွမ်းကျင်တဲ့ဂရိတ်ဖီလိုဆော်ဖာကြီးဆိုပြီးတော့ဂုံပြုတ်ပြီးတော့သူ့ဂုံပြုတ်လို့တက္ကသိုလ်ထောင်ထားတယ်။ဝါနိုင်ငံကတန်ဃာတွေဘုန်းကြီးရဲ့တက္ကသိုလ်
ဝါဒလဲမစ္စည်းမဝါဒသူသုံးတဲ့နာမည်ကဘာတဲ့လဲမတရားမိကအလေလန်းလိုက်ကျက်เสียမကောင်းဘူးလားတွင်မေပိတ်ခွေအန္တပပ္ပစီတိနာနာသေဝိတ္တဗာဒါဘုရားဟောလေAs a seeker after the truth or liberation, this Sadhyana Lomyao Yego Shapure Bogodi, Asonabello on Shang Alelan Lai, Nyasabia Teye Uma Dabare Mola, Alo Yoda De, Dreme Bakeaway, and Dababazi De Nana Devi Daba.အဲ့ဒါကိုသင်ထားကြားထားတဲ့ပုဂ္ဂိုလ်တွေကမရမိကဂိုင်းကိုကြိုက်ချင်ကြိုက်လိမ့်မယ်။ဒါပေမဲ့သူရဲ့ philosophy ကိုလေ့လာတဲ့အခါကျတော့ပြိဿကြိုက်ဖို့သိက္ခာသွား။နားလည်လေအောင်ပြောရရင်အနိစ္စဘုန်းကြီးတွေကဝိပဿနာရှုရင်ဘာရှုလဲ။အနိစ္စနောက်တစ်ခုဒုက္ခနောက်တစ်ခုဒါဒေရဝါဒရဲ့ဝိပဿနာရှုဖို့လက်ဆွဲလက္ခဏာ၃ပါးအနေဆာမရှုနဲ့တဲ့အစွန်းရောက်နေတယ်တဲ့နောက်တစ်ပတ်စွန်းကနေဆာတဲ့နေဆာလည်းအစွန်းပဲတဲ့အနေဆာလည်းအစွန်းပဲအဲ့တော့အနေဆာနဲ့နေဆာနဲ့အစွန်းတစ်ဖက်ထွက်အဲ့ဒီအနေဆာနဲ့နေဆာကြားထဲမှာအလဲကောင်ရှုတဲ့ကဲစကြအောင်အနေဆာနဲ့နေဆာကြားတဲ့အလဲကောင်ဘယ်လိုလုပ်နိုင်အဲ့ဒါနဲ့ကျူနာကိုရောကြီးတီထွင်သွားတယ်ဒုက္ခလည်းမရှုသေးတဲ့အဆုံးရောက်တယ်တဲ့ဒုက္ခလည်းမလုံးနေတဲ့အဆုံးရောက်တယ်ဒုက္ခနဲ့ဒုက္ခနဲ့ကြာအလေကောင်ရှုဒီလိုသွားတာမကြသေးဘူးသူဖီလိုဆိုဖီဘုန်းကြီးကလွန်ခဲ့တဲ့နှစ်ပတ်လောက်ကတည်းကဖတ်ဖြစ်သေးတယ်နော်ဘုန်းကြီးက library မှာအားလုံးရှိပါတယ်ဖတ်ဖြစ်သေးတယ်ဩဝန်သာရမလားဝန်နေရမလားအသိတီထွင်သွားတာဘုရားတဲ့သားတဲ့ပုဂ္ဂိုလ်တွေပဲအနန္တဆိုတာဆွန်းတပည့်တယ်ဒါလည်းမရှုနေတယ်အတ္တဆိုတာလည်းဆွန်းတပည့်တယ်အလေကောင်ရှုတယ်အဲ့ဒီလိုပြောတယ်အလေကောင်ဘာရှိလဲဆိုတော့ဘာမရှိဘူးဒါနဲ့ဘုန်းကြီးကဂျပန်ပြည်မှာနည်းနည်းပါးပါးဟိုဒဇွန်းတရလီလီလာဘုရားပါစေစေဆတ်ဆတ်တော့မဟုတ်ဘူးဟိုအိုဆာကာမှာဘုန်းကြီးတို့ခုနှစ်လောက်နေပြီးတော့အေဟေဂျီဆိုတဲ့ကျောင်းတဲ့ကြီးမှာဂျပန်ဘုန်းကြီးတွေအားထုတ်တဲ့တရားငါလည်းရောပြီးအားထုတ်ကြည့်အောင်ပဲ။ဘာများသင်ကြားမလဲဆိုပြီးတော့ဘုန်းကြီးသွားစမ်းကြည့်တာ
any achyarega, bama mashira go shoot at nothing next, emptiness, and how we shoot. And Anesa so ye shinin it, Nesa so ye, the kugu shinin it. Any Anesa and Nisa jarema, bama mashu, any mashira li go shoot. Nothing next, so the more emptiness, and up your. အဲ့ဒါအေးဟေးကြီးကျောင်းမှာဘုန်းကြီးလင်းကားရဲ့လောက်နေပြီးတော့သူတို့အတုတ်တဲ့စနစ်ကိုလှုပ်ကြည့်ဘူးတယ်ဆောင်းတွင်းကြီးမင်းရဲ့ဇာကြီးလေးနိုင်ခွဲငါးနိုင်ထားမျက်နှာတရရတဲ့အေးလိုက်တာရေအေးနဲ့ပဲတရရတဲ့ရေနွေးနဲ့မပွေဘူးပြီးမျက်နှာသိပြီးရင်ပွာလေးတွေအဲထိုင်ကုန်လေးတွေကင်ပြီးတော့တရားတုတ်တဲ့ခမ်းမဆောင်နဲ့သွားရင်ခမ်းမဆောင်ကြီး နိုင်ရန်ဘက်ကိုအကုန်လို့မျက်နှာမူပြီးတော့ထိုင်ကြတယ်အလဲကောင်ဟောင်းလုံးကြီးဝမ်းမရှိဘူးယောဂီတွေအားလုံးယောဂီဖုန်းကြီးတွေဖုန်းကြီးတွေကြီးပဲယောက်ျားမိန်းမမပါဘူးနိုင်ရန်ဘက်ကိုမျက်နှာမူပြီးတော့အကုန်လုံးထိုင်ရတယ်ထိုင်ကုန်တွေကနိုင်ရန်ကတ်တာတရားပြတဲ့ပုဂ္ဂိုလ်ကကောင်းရင်တဲ့တဲ့စင်မြေကနေတရားပြပြောဟောလို့လည်းပြီးရောသုံးပေလောက်ရှိတယ်ဟဲ့လားထေယူသာအပြာကြီးလဲလဲဝါလောက်ရှ
ပြီးတော့စေတားများစန္ဒရီလဲ့သလိုပဲအဲ့ဒီယောဂီတွေရဲ့ကြောကနေပတ်ပြီးတော့သူလမ်းလျှောက်နာသင်္ကနဲ့ကိုရှာနေတာဘုန်းကြီးတော့ရှာလို့မရခဲ့သတိတော်ထားနေရတယ်မငိုင်းမိအောင်လို့ငိုင်းလိုက်ပဟိဆိုတာနဲ့ခေါင်းလေးဒီလိုလေးရိုက်သွားပြီငိုင်းသွားပြီဆိုတဲ့ကောင်တော့သိပြီသားမှတ်ရဝချမ်းမြကြီးလို့ဟောဒုတ်ကြီးကိုကြောကုန်းမလာတင်ပြီးတော့ကြောကုန်းဒီလိုလေးဆလိုက်သေးတယ်ဆလိုက်တော့ဟိုဟာဟိုကယောဂီကနိုးသွားတယ်နိုးသွားတော့သတိအနေထားနဲ့ခေါင်းလေးနည်းနည်းစောင်းပေးရပြီးတော့မှတအားကုန်လွှဲပြီးတော့ပြန်ဆိုချရတာအဲ့တဲ့ငိုက်တဲ့ယောဂီကိုဒုံးနဲ့ရိုက်တာအဲ့ဒီမှာတွေ့ခဲ့ရတယ်အဲ့ဒီစနစ်တော့ကောင်းတယ်လို့လို့ပဲဗမာပြည်ယူရရင်ကောင်းမလားလို့ငိုက်တဲ့ယောဂီဒုံးနဲ့ရိုက်တာငါဘုန်းကြီးတို့ပြိသထေရဝါဒသဘောနားလည်ပြီပေါ့နော်ဒုတိယသေဃာယနာပွဲမှာသံဃာကိုင်းဘယ်နှကိုင်းကွဲထွက်နှစ်ကိုင်းကွဲအသကပင်ကြီးရဲ့လက်ထက်တတိယသေဃာယနာတင်တော့ဘလောက်ကွဲသွားလဲဆက်ရှိကိုင်းကွဲသွားပြီတဲ့ပြိသရဲ့အဲ့ဓာဒီကိုသေးစိတ်လေးလာကြရရင်ကောင်းမယ်လို့ထင်တယ်အဲ့ဒီတည်းမှာတခုထပ်ပြောမယ်ဆက်ရှိကိန်းတွေကတကိုင်းသဗ္ဗတိဝါဒကိုင်းဘာလဲသဗ္ဗတိဝါဒကိုင်းအသက်ကပင်ကြီးကထေရဝါဒတခုတွေလက်ခံမယ်ကျန်တဲ့ဂိုင်းခွဲတွေအကုန်လုံးတိုင်းပြည်ကဘာလို့လဲနှင်းထုတ်နေတော့လဲလန်းမမီတဲ့အစွန်ဖျားတွေကိုအကုန်လုံးရောက်သွားအများပြည်ဂိုင်းခွဲတွေကဘယ်ရောက်သွားလဲဆိုတော့အိန္ဒိယပြည်ရဲ့အနောက်မြောက်စီနဲ့အနောက်စီကိုရောက်သွားကြတယ်အနောက်မြောက်ဆိုတော့ဘယ်ရောက်သွားလဲဆိုတော့ကက်ရှမီးယားပေါ့အနောက်စီဆိုတော့ဒီကနေ့ပြောနေတဲ့ပါကစ္စတန်နဲ့အာဖဂန်နစ္စတန်ပေါ့ဟိုတော့ကတော့ပါကစ္စတန်လည်းမရှိဘူးအာဖဂန်နစ္စတန်လည်းမရှိဘူးဂန္ဒါရခေါ်ပါကစ္စတန်နဲ့အာဖဂန်နစ္စတန်ကနေမြောက်နားကိုအမူဒာမြစ်ဆိုတာရှိတယ်အဲ့ဒီမြစ်ကိုကြောပြီးမြောက်ဖက်သွားလိုက်လို့ရှိရင်ယောနကရှိယောနကတိုင်းကတော့ဂရိလူမျိုးတွေကိုရှေ့တုန်းကယောနလို့ခေါ်အဲ့ဒါဘက်တီးရီးယန်ဂရိတွေလွှမ်းမိုးတဲ့နယ်မြေကယောနကတိုင်းယောနကတိုင်းဂန္ဓာရတိုင်းကသမီရတိုင်းကက်ရှမီးယားအဲ့ဒီဘက်ကိုအကုန်လုံးထွက်ပြေးသွားကြတာအသက်ကမင်းနှင်ထုတ်လိုက်တဲ့ဂိုင်းတွေအသက်ကပြင်ကတတိယသင်္ခါရဏတင်လို့အပီးနှစ်သိမ့်မကြလိုက်ဘူးသိမ့်မကြလိုက်ဘူးအဲ့ဒါတော့သက်ကလေးမမမီလို့ဘုန်းကြီးမပြောတော့ဘူးเนาะသာသနာနှစ်နဲ့ပြောရင်တော့940နှစ်သိမ့်မကြလိုက်ဘူးဘာလို့လဲလို့ဆိုတော့ကသမီရနဲ့ဂန္ဓာရတိုင်းကဘယင်ကနိရှိကလူလေကနေရှိကနန်းတော်တဲ့ကိုအဲ့ဒီဂန်းခွဲဘုံကြီးတွေတကိုင်းပြီးတကိုင်းတကိုင်းပြီးတကိုင်းဝင်ပြီးတော့တရားဟောတယ်ဂန်းဆက်ရှိဂန်းဆိုတော့ဘုရင်ကြီးတရား14မျိုးနာရတယ်လို့လွယ်အောင်မှတ်ထားလိုက
ဘယင်ကြီးကတရားဘယ်နဲ့ပုံနာရ14မျိုးဖြစ်မနေဘူးလားတကိုင်းကွဲ1မျိုးဟောသွားတယ်ဂိုင်းကွဲ1ကွဲက1မျိုးဟောသွားတယ်တရားက14မျိုးဖြစ်မနေဘူးလားအဲ့ဒီမှာဘယင်ကခေါင်းရှုပ်ပြီးစိတ်ညစ်သွားဘာမင်းလဲကနေရှိကပြန်ပြောသာသနာနှစ်900ကျော်ကျော်အဲ့တော့ကနေရှိကမင်းကြီးကသံဃာတော်တွေကိုခေါ်ပြီးတော့နန်းတော်တွေရှောက်ဘုရားကတဆူတယ်ကိုရတော်တရားက78ခန်းဆိုတော့78မျိုးဟောကြအဲ့လိုဝါဒတွေ꿰ပြီးတော့သူမဟောပါနဲ့တဲ့သူနားရှုပ်တယ်တဲ့တခုတွေကြည့်နေပါလေတစ်မျိုးတည်းဖြစ်အောင်ရှင်ဘုရားတို့ညှိတော်မူကြပါဘယင်လျှောက်ပုံတက်ကောင်းနော်တမျိုးတည်းဖြစ်အောင်သံဃာကိုင်းဆက်ရှိကိုင်းဘာလို့อ่ะညှိရမယ်ဆိုတော့မှအဲ့ဒီမှာသင်္ဃာယနာတစ်ခုအပြိုင်တင်တာအတောကသင်္ဃာယနာနဲ့ပြိုင်တင်တာကကနိရှိကသင်္ဃာယနာအဲ့တော့အင်အားအကောင်းဆုံးကိုင်းကဘာကိုင်းလဲဆိုတော့ခုနကပြောတယ်သဗ္ဗတ္ထိဝါဒကိုင်းကအင်အားအကောင်းဆုံးဘုန်းကြီးတို့ပရိသတ်ကြီးသင်ကြားနေတဲ့24ပစ္စည်းမှာဟိတုပစ္စယထဲမှာအဋ္ဌိပစ္စယလည်းရှိတယ်နတ္ထိပစ္စယလည်းရှိတယ်နော်သူတို့ကနတ္ထိမလို့ခြင်းမအကုန်အဋ္ဌိကြီးပဲရှင်းအောင်ပြောပြတာနတ္ထိဆိုတာကအဓိပ္ပာယ်ပါတယ်လေမရှိအဋ္ဌိကအရှိအတ္တရှိသလားရှိတယ်နိဗ္ဗာန်မှာပဲလည်းအတ္တရှိသေးတယ်အဲ့လောက်အဋ္ဌိသွားတဲ့ဂိုင်းကိုဘာဂိုင်းခေါ်လဲသဗ္ဗတ္ထိဝရကအဲ့ဒီကိန်းကအာကောင်းတော့ဘယင်အထောက်မှယူပြီးတော့သင်္ဃာယနာခေါ်တာတက်တဲ့ကိန်းများတယ်တချို့ကိန်းတွေမတက်ကြဘူးသန္တနာနှင်း900ချောချောနော်ဂဏိရှိကမင်းရဲ့လက်ထက်ကတ္တမီရတိုင်းလို့ခေါ်တဲ့ဒီကနေ့ကက်ရှမီးယားမှာသင်္ဃာယနာတင်တာအဲ့ဒီသင်္ဃာယနာပွဲမှာပိကသုံးမှုအဟောင်းတွေကိုအကုန်လုံးဖြစ်သိအားလုံးအသစ်တွေပြန်ရေးသွားတာသဗ္ဗတိဝါဒကံကရေးသွားတာရပါလားဘူရင်တိုင်ကျတဲ့ဂိုင်းကိုအင်္ဂလိပ်လိုပါခေါ်လဲ Red Origin ဘူရင်တိုင်ကျတဲ့ဂိုင်းကို Radicalism ခေါ်အမျိုးမျိုးတမျိုးပြုတ်သွားမယ်ပြင်သွားမယ်ဆိုတဲ့ခန်းကိုပါခေါ်တယ် reformism လို့ခေါ် reform ပြန်လည်၍ပြင်ဆင်ပြန်ဆင်မယ်ပြန်ပြင်ဆင်မယ်ဆိုတဲ့ခန်းကို reform အဲ့ဒီသဗ္ဗတိဝါဒခန်းရ reformer တွေကပေးကသုံးမှုအဟောင်းကိုဖြောက်ဖြက်ပြလိုက်ပြီးတော့အသေးရေးသွားတာအဲ့ဒီအသေးရေးသွားတဲ့ပေးကသုံးပုံသည်စောစားကမင်္ဂိကဂိုင်းနေကြံစီခဲ့တဲ့အတိုင်းဝိနေသိကဗုဒ္ဓလည်းပဲဘာဖြစ်လဲဖြုတ်ချထုတ်ချဖြက်ချသိညာအသစ်တွေရေးထဲကြဒီလိုလုပ်သွားတယ်အဲဒါကြောင့် oldest လည်းမဖြစ်ဘူး origin လည်းမဟုတ်တော့အဲဒီအပြိုင်သင်္ကယနာကနေပြီးတော့ထုတ်ပြန်တဲ့ပိဋကသုံးပုံကိုဘိက္ခုဘောဓိဆိုတဲ့ဘုန်းတော်ကြီးတပါးပြာဘေကုဘောဓိဆိုတဲ့ဘုန်းတော်ကြီးတစ်ပါးအိန္ဒိယသားတမေနာဒုစိတ်ကဘုန်းကြီးသူကအဲ့ဒီပိဋကသုံးပုံအသစ်ကိုအကုန်လုံးတိဘက်လိုပြန်ပြီးတော့တိဘက်ကိုသဲသွားတာတိဘက်ကနေပြီးတော့တရုတ်လိုပြန်ပြီးတော့တရုတ်ပြည်ကိုသဲသွားတာလည်းသူပဲအဲ့ဒီကနေပြီးတော့ကိုရီးယားရောက်မွန်ဂိုလီးယားရောက်ဂျပန်ရောက်အသက်ပြင်ဆင်ရေးဆွဲထားတဲ့ပိဋကသုံးပုံကိုမြောက်ပိုင်းဟိမောတာရဲ့မြောက်ဖက်တန်းပြည်တွေကိုပို့သွားတာဘယ်သူလဲဘိက္ခုဘောဓိမြောက်ပိုင်းတန်းပြည်တွေကတော့ကဘိက္ခုဘောဓိကိုဖျားလောက်ကြီးညိုကြအဲ့ဒါနဲ့အဲ့ဒီမြောက်ပိုင်းဗုဒ္ဓဘာသာတောင်ပိုင်းဗုဒ္ဓဘာသာဆိုပြီးတော့နှစ်ခုကွဲသွားမြောက်ပိုင်းဗုဒ္ဓဘာသာကပိဋကကိုဗာနဲ့ရေးသလဲမေးရင်တက္ကဋဘာသာစံစကရစ်နဲ့ရေးတယ်ဘုန်းကြီးတော်တောင်ပိုင်းဗုဒ္ဓဘာသာကတော့အိန္ဒိယပြည်ကနေသီဟိုရောက်သီဟိုကနေဗမာရောက်ထိုင်းရောက်လာအိုးရောက်ကမ္ဘောဒီးယားရောက်ငါးနိုင်ငံတောင်ပိုင်းသွားတဲ့ဗုဒ္ဓဘာသာကပိဋကသုံးပုံကိုပါဠိနဲ့ရေးတယ်ရေးသားဘုန်းကြီးဟော
ပါဠိနဲ့ရေးတဲ့ဗုဒ္ဓဘာသာရဲ့ပြီးတော့စန်စကရစ်နဲ့ရေးတဲ့ဗုဒ္ဓဘာသာရဲ့လို့နှစ်ခုမဖြစ်ဘူးလားပါဠိဘုရားရှင် in Sanskrit ဘုရားရှင်ဆိုပြီးတော့နှစ်ခု꿰တာမြောက်ပိုင်းသွားတဲ့ဗုဒ္ဓဘာသာကတော့နှစ်900အကြာမှာအကုန်လုံးပြင်ဆင်ရေးသွားတဲ့ပိဋကသုံးပုံအသိဖြစ်ခြင်းကြောင့် reformation ပေါ့နော်ဘုရားတောင်မင်းဗုဒ္ဓဘာသာကတော့ original teaching nothing added nothing removed nothing changed present as origin taught by the Buddha himself ဒီလိုလာတယ်မဟုတ်လား gain ဒါဆိုလို့ရှိရင်မျိုးဆက်တဲ့ရောင်ကြီးရဲ့ထေရဝါဒအကြောင်းသိကောင်းစရာကိုဘုန်းကြီးတို့ဒီကနေ့မာယာနနဲ့ခြားခြားနာနာသိရှိစရာတွေအကုန်လုံးဘုန်းကြီးတို့ပြောသွားတာပြည့်စုံတယ်လို့ပြီမဟုတ်လားထေရဝါဒဆိုတာဘာလဲသီလသမာဓိပညာသို့မဟုတ်ပရိယာပฏิပပရိဝေရာဂုံတို့ဖြင့်ခိုင်ငတ်သောမထေကြီးတွေရဲ့မူဝါဒကိုပါဝါဒခေါ်ထေရဝါဒအစဦးစွာထေရကဘယ်ထေလဲရှင်မကတ္တပမတေချက်မှတ်တဲ့မူကဘာတဲ့လဲသုံးချက်ပြောအဟောင်းတွေကိုလည်းဘာမှမထုတ်မပယ်နဲ့အသစ်လည်းဘာမှမထည့်ပုံစံသေးခေတ်သေးစနစ်မျိုးနဲ့ပြန်ရေးတာလဲမလုပ်နဲ့။မူရင်းဘုရားဟောတဲ့အတိုင်းအတိပြုအဲ့ဒါပါခေါ်တဲ့ထေရဝါဒခေါ်ပါတယ်။မာယနာကတော့ပြောပြီးပါပြီ။ပြောင်းလိုက်ပြင်လိုက်ဖျက်လိုက်သိမ်းလိုက်အသေးထဲလိုက်အဟောင်းထုတ်လိုက်ဒီလိုလုပ်သွားတာ။တတ္တယသင်္ကန္နာဘွဲကပိဋကသုံးပုံကိုအပြိုင်သင်္ကန္နာကတိရှိကမင်းလက်ထက်မှာမလုပ်ပြစ်လဲ။ဖြောက်ပြက်ပြလိုက်ပြီးတော့သိပြန်ရေးသွားတယ်။အသေးပြန်ရေးတဲ့ဂိုင်းကဘာဂိုင်းကောင်းဆောင်သဗ္ဗတိဝါရဂိုင်းသဗ္ဗတိဝါရဂိုင်းကရေးလေတဲ့ပိဋကသုံးပုံအသေးကိုဘာအက္ခရာနဲ့ရေးလဲတက္ကဒနဲ့ရေးတယ်စန်စကရစ်ဘုရားစေတောင်ပိုင်းရွှေ့လာတဲ့ဗုဒ္ဓဘာသာကဘာနဲ့ထိန်းတယ်ပိဋကကိုပါဠိနဲ့ထိန်းတယ်အဲဒါကြောင့်အလုံးသောသူတော်ကောင်းတွေစိရန်တိဋ္ဌတုလောကသမိန်သမ္မာသံဗုဒ္ဓသာသနံတသမိသံဃာရဝနိစ္စံဟွန်တုသဗ္ဗေပါဏိနောစိရံဒိဋ္ဌတုလောကသမိသမ္မာသံဗုဒ္ဓသာသနံသမ္မာသံဗုဒ္ဓသာသနာရှင်သောဘုရားဟောကြားဖော်ပြသတ္တမ၃ပါးဤဘုရားရှိခိုးတော်မြတ်၏သာသနာတော်သည်စိရံငင်္ဂတောင်များမြောက်မကရှိကြလောသောကာလပါလောလောကသမိန်လူပိနာယလောကရအတွင်း၌စေရနေငါတောင်များမြောက်မကရှိကြလာသောကာလပါလုံးဒိဋ္ဌတုထွန်းတောက်ရန်ဝါနေပမာသို့ဒေသာပြင်းလျက်လင်းလင်းပွင့်ပွင့်ကြီးတည်ထွန်းပါစေသတည်းသာဘိဘိအလုံးစုံနေပြေကောသောပါဏိတော်များလာသောသောနလူပြမသတ္တဝါပေါင်းတို့သည်သဒ္ဓမေတောရှင်တော်ဘုရားဟောကြားဖော်ပြသတ္တမ၃ပါးထေရဝါဒသာသနာတော်၌သဂါရဝသတ္တမစိတ်ကံမသူယူသည်လေးမြန်သောစိတ်ဓာတ်ရှိကြကုန်သည်ဟွန်တုဘွန်တုကောင်းစွာအမသွေဖြစ်တော်မူကြပါစေကုန်သတည်း gain ထေရဝါဒအနှစ်ချုပ်ဤပါပြီးပါပြီအမြဝေပြီးတော့အခန္ဓာပြီးဆုံးကြရအောင်ဣဒမေပုံညံဗောဓိညာဏတပိစယဟောတုအရှင်ဘုရားယာတိတော်တော်ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဤကောင်းမှုသည်ဗောဓိညာဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာပန္တရာမယနေ့ကြအောင်ဆွေမျိုးမိဘတော်ဆက်ကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းသီသမာပေါင်းတို့အားသီသမာပေါင်းတို့အားကျားသိပါစေကျားသိပါစေအမြဝေအမြဝေကျားကျားသမြကျားကျားသမြ
กุตโตเวสุอยอยู่ล้วยอเมอยู่ล้วยอยอยู่ล้วยวันตาจะดีวันตาจะดีฉันตาจะดีผิดบาเสดอกุตโตอเมอเมอเมอยู่ราบูชาบากงล่ะ ชุดที่สองชั้นอภิญญาเสียงเสด็จมีพยัญชนะได้ยังจีลูกมุกุญีปราณจัตเตมาตระยาจีมีเสียงเจ้ามาอภิญญาธรรมบุษาชุดที่อภิญญาเตยารมีมีอาหัวจ้าชิมโนมุกเดียจีสุรเชนติลกุศิยารอพยัญจีตีลากงธรรมาริกงปัญญากงโนอายุทันเลยพยัญรูปุโสตีเนพิลุเชนติติมาดูเรนจาวาโตธรรมบุษาลูกงเมียอากบิยาการกาพิจตุทันโตดูเรนสักขันพิรมุวาพยัญ จิตรเชนเสียรพยาจีกับพยาการกับเชื่ออุเฮงโซโทเนอุปิโซรูมาส่งยาไปวายันลิซาสวาเป็นจ้าปาริเชนแต่มาอุซาลูรองเมียสักการดูแลเนี่ยสี่เซียจินิยาคนเนียตาดมีเทียนาเปรตเถ้าปองรูมาสุปองดูแลมาโดมาดีแต่มาอุซาลูรองเวแต่ยาต้องสังอาทิตย์เสียต้องชาวทางกูยังอาเซียอันดูเชียมีอากุซาอุจงเวทศิยินรูมาสักการดูแลไปวายันพิจ้าปาริเชน Tadu, Tadu, Tadu. Tiada cik ni mami suruh orang bantu sih. Di kini ni, susu bawa dama bukan di dongeng mama. Tiada tungseng ada, setahun cawang kau yang ada cepat panas sih. Jadi rosin siapa piaji piala cuci rom. Tadu, Tadu, Tadu. Tiang cik nama mesti terangkan manusia.